မြန်မာနိုင်ငံရဲ့လေထိုက်တီးစီးဝါးရေးလုပ်ငန်းရှိကြီးတွေမှာလေညှင်းညူပြီးတော့အဆင်မပြေဖြစ်နေတာအနေနာလဲလားတနိုင်ငံလုံးကကြောက်လို့ထမင်းမိုက်ရဖို့တော်ရင်လီယူကိုမားတာလီယူကိုမားတာဆိုင်ပါဆရာဒီလောက်နှိုးတာတော့နှိုးမလီစဖတ်တယ်လားရေးစားတော့ကြည့်လိုက်ဖတ်တယ်လားတထောင်ဘူးလောက်နဲ့လာမနှိုးနဲ့အေးပြတ်မလင်အံဩပါရှင်ခင်ဗျဘလောက်ပေးပါ900ပေါ့ရှင်ဟာ900ဆိုတော့ကျေးဇူးတင်နေကျေးဇူးရှင်ကျွန်တော်ကဟိုဟာဆက်လက်ဘက်ထရီဟာဆက်လက်ဘက်ထရီဘာကြီးပြောနေရလဲဘယ်ဘက်ထရီလဲမပြောတတ်လို့ကအဲ့အဲ့ဒါဂျာဒီဥရုကပူပါတယ်ဆိုမှအမောကိုစောက်နေရလဲဟုတ်တယ်ချိုသားရေဒီရပိုင်းအပူလိုက်ဖြတ်မယ်ဆိုလားပဲဟုတ်တယ်မဟုတ်ပါဘူးမဲတင်ရဲ့ပူသေးတယ်မို့လို့ပါဟုတ်တယ်မလားကိုမချိုးအော်ဟုတ်တာပေါ့မှတ်မတူလားလောင်းကုတ်ကြည့်တော့ဟုတ်တာလေအရှင်မလိုက်တာပဲယူလို့ဝတ်တာလေကြာမပြေတာပါဟဲ့ပြေပြီလားအမလီရုပ်လေးနဲ့မလိုက်ကြောက်လိုက်တာဒီလိုလူမျိုးများငါမောင်းလိုက်တာဆိုမလွယ်ဘူးပေးစားဦးဒီမှာရှင့်မောင်ဘယ်သူကယူမယ်ပြောင်းနေလို့လဲဟဲ့ငါလည်းညစိတ်ဝင်စားနေမှာဆိုတော့ခါလေးပြထားလုံးဝစိတ်ဝင်စားသိလားငါလည်းလုံးဝမသွန်းပြနေဘူးသိလားကျမအကွာလေလူပြိုနုနုထုထုရှင်ရတာလေတတန်းလွန်နေတဲ့အပုတ်တိုးကြီးရှင်ကမြန်မာပြည်မှာရှိနေလို့ကံကောင်းတာကြည့်ရနိုင်ငံသားမှဆိုလို့ရှိရင်မီးရှို့ဆက်စီခံရပြီအော်မာဟဲ့နီအန်တစ်ဆိုမကြားဘူးလားဘာဖြစ်လဲအန်နဲ့ညမှာနံပါတ်1ကိုပြောရလားဟဲ့စာမတက်ပေမတက်ပေတကယ်ကိုအောင်းအောင်းစရာလေမြန်မာပြည်မှာကဘာမှာပါအရန်ကိုတန်ဖိုးကြီးကျက်ရှီဟောင်းပစ္စည်းဟဲ့နားလေလားကျမအကုန်နဲ့မပတ်သက်နဲ့အဲ့ဒါလာပြောတာအမလီမပတ်သက်ပါဘူးမပတ်သက်ပါဘူးရုပ်ကောတောက်တက်ကိုပေါင်းတင်ထားတယ်ဆိုတဲ့လုံးဝမပတ်သက်ဘူးစိတ်ချအဖိုးငါဘက်ကနေဘာလုပ်ပေးရတော့မှာလဲဘာလုပ်ပေးရမလဲဆိုတော့တကယ်ပြောရမှာအဲ့ဒါပိုင်းလေဟာဟာဟာမမနာလေလေအမလာမရှိဘူးနင်းဖြစ်တာလေဘာသူနင်းဖြစ်တာလေဘောဘွားလို့တမီးလည်းမမတ်မိအောင်သူ့ကိုရဲလို့ရှိရင်အဲ့မိမမကြီးကရောင်းမဖြစ်သွားပြီလေအဲ့တော့โอ้โหกูยอมมาผิดพี่สมรอกไอ้ตะโลหมวยไฉ่ตะโลลุไฉ่ตะโลกะซ้าโลย่ะพี่โหดีแต่ไปน่ะบาชิกินแล้วมาอีอ่ะแหละจุ๋นนี่ขะเนี่ยมิตรตาไม่น่าอ่ะไอ้นี่เนี่ยน่ะตะบงมาท้าบ่าวตะราจีบยาเนี่ยชิชิมิตรตาตะบัวน่ะลุกขึ้นมาเลยเนาะอ๋อเวลียืนจี้ไล่ตาลูกน้องโหยอเส้นแท้หมดชื่อล่ะยะก้องยะเนี่ยย้วยพี่တော့มิงลาควဲကိုအမြဲဆုံးကျင်းပါမယ်โอ้ตะขอပါပဲนี่မကောင်းအောင်ဆူဆူဖြစ်ပါလေอ๋อครับมาเป้เฮ้ยติเล่าโอเซ่โลอูดิเฮ้ยมาบานาลุดาโลลาช่องน่ะฮะอ๋อบ่อูดิอ๋อดีกองดีไอ้มาชิไม่ชิลาช่องน่ะบ่เฮ้ยดิมาดิเนี่ยแม้งกิ้งจ๋ายาตะมานี่อเปียวสิดลงแล้วซิซิซิดาวมีนี่ดิแห่งบ่ฮู้ติล่ะฮะอ๋อเออเนี่ยง่าอเปียวไม่สิดพูดโลပြောจินน่ะฮะล่ะဟုတ်ดิแม่งมาบ่ฮอกกันแลမအခုတော့ယူမမစစ်တော့တာ။အော်ရှင်ရေးတော့မှလက်ပါပြီးတော့မယ်နော်။ကျမတားတော့တမီးရောလေကျမသွေးသားကောင်းတဲ့အချိန်မှာမွေးထားတာ။ဟုတ်ကဲ့တင်ရတယ်မလို့ယဉ်ချစ်ဖို့ကောင်းတာပဲတင်ပါလေရ။ဟမ်။ဟဲ့နေစမစမ။ညီကသွေးသားကောင်းတဲ့အချိန်မှာမွေးထားတယ်ဆိုတော့ငါကသွေးဆုံးကန်ဒီမှာမွေးထားဆိုတော့သဘောလားငါကလေး။အော်အဲ့ဘောမပါဘူး။ဘောကိုပြောတာကလေးတော့ပါ။ဒီလိုပြောဆိုမယ်ငါ့ကိုထိတယ်ဟဲ့။ကျမတားလေရတယ်။ဟေးစမ်းမစ်တဲ့မွေးထားတာဒီလိုမျိုးလုံးချောင်းချောင်းလို့ဒီလိုလိုပြင်ဆင်ဝေးကတမ